လူထုတွေရဲ့ဆန္ဒကိုဆန့်ကျင်ပြီးစစ်ကောင်စီအတွက်တပ်သားတက်ဆူဆောင်းမဲ့အုပ်ချုပ်ရေးမှုတွေကိုပြင်းထန်စွာအရေးယူသွားမယ်လို့ PSRF TNR ကတတိပေးပြောဆိုလိုက်ပါတယ်။ပလောင်ပင်နယ်လွတ်မြောက်ရေးတပ်ဦး PSRF TNR လှုပ်ရှားတဲ့လာရှိုးတီဘောကြောင့်ပဲနောင်ချိုမိုးကုတ်နဲ့မိုးမိတ်မြို့နယ်တွေမှာစစ်ကောင်စီကတတိုးရဲ့ရက်ကွက်အုပ်ချုပ်ရေးမှုကျေးရွာအုပ်ချုပ်ရေးမှုအုပ်စုအုပ်ချုပ်ရေးမှုတွေကနေတဆင့်စစ်မှုထမ်းဖို့အတွက်အတမစစ်တားသစ်စုဆောင်နေတယ်လို့ PSRF TNR တွေကမတ်လ19ရက်နေ့ထုတ်ပြန်ချက်ထဲမှာပြောဆိုထားပါတယ်။စစ်ကောင်စီကအတမတတားသစ်စုဆောင်မဲ့အဲ့ဒီနယ်မြေဒေသတွေဟာအသင့်သင့်တည်ငြိမ်အေးချမ်းနေပြီးမြန်မာစစ်ကောင်စီကစစ်မှုထမ်းဖို့အတွက်အုပ်ချုပ်ရေးမှုတွေကိုအတမစစ်တားစုဆောင်ခိုင်းစီတာကိုမြို့မိမြို့ဖအပါဝင်ရက်ရွာလူထုနဲ့ PSRF TNR တွေကလက်မခံဘူးလို့ဆိုပါရယ်စကောက်စီဟာရက်ကွက်အုပ်ချုပ်ရေးမှုကြေးရွာအုပ်ချုပ်ရေးမှုအုပ်စုအုပ်ချုပ်ရေးမှုတွေကိုသတ်မှတ်ထားတဲ့တတသက်ဥယျာဉ်အတိုင်းကောက်ခံပို့ဆောင်ပေးဖို့ချမှတ်လာတယ်လို့ရက်ကွက်အုပ်ချုပ်ရေးမှုတွေဟာလည်းစကောက်စီရဲ့အတမဖိအားပေးစေခိုင်းမှုကိုမလွဲမရှောင်နိုင်ပဲတချို့နေရာတွေမှာစတဲ့အကောင့်တွေဖော်နေတယ်လို့PSRF TNR တွေကပြောပါရယ်။ဒါကြောင့်ပြည်သူဘဝလုံခြုံနေမှုကိုချင်းချောက်ပြီးစစ်မှုထမ်းစီဖို့အတွက်စစ်ကောင်စီရဲ့အုပ်ချုပ်ရေးမှုတွေကအတမစစ်တာစုဆောင်နေတာကိုအကူအညီပေးဖို့ပြည်သူလူထုက PSRF TNR တွေစီကိုတိုင်ကြားအကူအညီတောင်းခံလာတဲ့အတွက်အခုလိုတတိပေးထုတ်ပြန်တာလို့ PSRF TNR တွေကဆိုပါရယ်။